Okay TBH Labs နေကြည့်ဆိုပါတယ်ဒီနေ့က iOS versus Android iOS versus Android မှာဆရာကြီးနှစ်ကောင်အဲ့နှစ်ကောင်ကိုကျွန်တော်ရှင်းပေးမယ်ဒါပေမဲ့ပုံမှန်လုံးနေကြဖုန်းတွေကိုရှင်းတာမျိုးမဟုတ်ဘဲနဲ့အခုက tablet တွေကိုရှင်းပါဆိုတော့2023မှာခင်ဗျာ tablet တစ်လုံးလိုချင်တယ်အကောင်းဆုံး tablet လိုချင်တယ်ဆိုရင် iOS ဘက်က iPad Pro 12.9 inch ကိုဝယ်ရမလား Samsung ဘက်က Tab S9 series ရဝယ်ရမလားအဲ့ဒါကိုသိကြချင်းဒီဗီဒီယိုဆက်ကြည့်ကြည့် Okay ပထမဆုံးပြောချင်တာသူများတွေကဒီ iPad Pro 12.9 inch နဲ့ရှင်းမယ်ဆိုရင်ဒီ Galaxy S9 Ultra နဲ့ရှင်းတာများတယ်ကျွန်တော်ကကြတော့သူနဲ့ပို့ပြီးတော့ဒီ size လေးနဲ့ပို့နီးစပ်တဲ့ Tab S9 Plus နဲ့ရှင်းပေးမယ် Okay ဆိုတော့အသေးသာဆုံးအဓိကကွာခြားချက်အဲ့ဒါဒီ tablet တွေရဲ့အချိုးပေါ့နော်ဒီ aspect ratio ပေါ့ display ရဲ့ aspect ratio ပေါ့ Galaxy S9 Plus ကတော့နည်းနည်းပို့ပြီးတော့ရှည်ရှည်မျိုးမျိုးလေးရှိတယ် ratio အနေနဲ့ပြောရရင်ဒီကောင် 16:10 ratio iPad ကကြတော့ 4:3 ratio နည်းနည်းပို့ပြီးတော့4000ဆန်တယ်ဘယ်ဟာပိုကောင်းလဲအဲ့ဒါကြတော့တိုးတယောက်ချင်းစီပေါ်မှာမူတည်လိမ့်မယ်အချမ်းမြအဖြစ်ပြောရမယ်ဆိုလို့ရှိရင် Tab S9 Plus နဲ့ကရုပ်ရှင်တွေကြည့်လို့အများကြီးပိုကောင်းတယ်ဘာလို့လဲဆိုတော့သူ့ရဲ့ ratio က 16:10 ဆိုတာက 16:9 နဲ့ပို့ပြီးတော့နီးစပ်တယ် black bar တွေအရင်ကြီးမရှိတော့ဘူးပေါ့နော် iPad ကကြတော့ 4:3 ဖြစ်တဲ့အတွက်ရုပ်ရှင်ကြည့်တာဘာညာအတွက်တိတ်အဆင်မပြေဘူးblack bar တွေကအရင်များမယ်ဒါပေမဲ့လက်ထဲမှာကန်ရတာကြတော့ iPad ကနည်းနည်းလေးပို့ပြီးတော့တဘာဝကြတယ် Tab S9 ကရှည်လမျောဖြစ်နေတဲ့အခါကျတော့နည်းနည်း weight balance လုပ်ရတာနည်းနည်းလေးခက်တယ်ဥပမာစာတွေဘာတွေဖတ်မယ်ပေါ့နော် e-book တွေဘာတွေဖတ်မှာဆိုလို့ရှိရင်ဒီကောင်နဲ့ဖတ်ရတာထက်ဒီ iPad နဲ့ဖတ်ရတာပို့ပြီးတော့အဓိပ္ပာယ်ရှိတယ်လို့ခံစားရတယ်ဒါပေမဲ့ကျွန်တော်ကကြတော့ tablet နဲ့ကိုရုပ်ရှင်ကြည့်တာဗီဒီယိုကြည့်တာများတယ်ဆိုတော့ဒီနေရာမှာတော့ဒီ Tab S9 Plus ရဲ့ screen ကိုပို့သဘောကျတယ်ဒါတူတယောက်ချင်းစီအမြင်နော် Okay display quality ကတော့အတူတူပဲလို့ပြောလို့ရတယ် Tab S9 Plus က 12.4 လက်မ iPad Pro 12.9 inch ကတော့နာမည်ရအတိုင်းပဲ 12.6 လက်မ iPad က mini LED နဲ့ Tab S9 Plus ကကြတော့ Dynamic AMOLED 2H ဆိုတဲ့ကောင်နဲ့လာတာနှစ်ခုစလုံးက 120Hz ပဲဒီလက်ကောင်းတဲ့ကောင်တွေ industry ထဲမှာရှိကိုမရှိတော့ဘူး Samsung က display အားသာတဲ့ company ဘာညာဆိုတာရှင်းပြနေကြမလို့ဘူးထင်တာပဲ iPad ထက်သာတာသူက color profile ကိုကြိုက်တယ်လို့ကစားလို့ရတယ် vivid ဖြစ်ရှင်လား neutral ဖြစ်ရှင်လားနေရာအောက်တက်တဲ့ပဲကြည့်မလားကြိုက်တာလားထားပဲပြီးတော့ Dynamic AMOLED 2H ရဲ့ panel ကသူက blue light မှာလည်းတိတိတတ်တာနဲတယ်ဒါကညဘက်စာဖတ်တာတော့ရုပ်ရှင်ကြည့်တာမျိုးမှာမျက်စိညောင်းကိုတော်တော်လေးတက်တာစေတယ်ဒီဗီဒီယိုနဲ့တော့အရင်မဆိုင်မိမဲ့ထည့်ပြောစရာတစ်ခုရှိတာက Tab S9 ရိုးမှာဆိုရင်တော့မှဒီ Dynamic AMOLED 2H display ရမယ် iPad မှာဆိုလို့ရှိရင်17လက်မှတ်မှာဆိုလို့ရှိရင် mini LED မဟုတ်တော့ဘဲနဲ့ IPS LCD ဖြစ်သွားတယ်အများကြီးပိုဆုပ်သွားတယ်ဗျာ Okay ဆိုတော့ speaker ဘိုင်းကိုဆက်မယ် speaker ဘိုင်းမှာနှစ်ကောင်စလုံးက quad speaker တွေကြီးပဲအကျွတ်ကြီးတွေကြီးပဲဘယ်လိုနေလဲကတော့ဒီမှာစမ်းနှာထောင်ကြည့်ကျွန်တော်မြင်နေမှာတော့ Tab S9 Plus ကနည်းနည်းပိုကျယ်တယ်ဒါပေမဲ့အရင်ကြီး volume မြင့်သွားပြီဆိုလို့ရှိရင်နည်းနည်းလေး distortion တော့ရှိတယ် iPad မှာကျတော့ distort ဖြစ်လောက်တဲ့အထိကိုသူကအတန်ပေးမကျယ်ထားဘူးလို့ပြောရမှာပေါ့နော် build quality ကလည်းနှစ်ခုစလုံးကလုံးဝ high end ပဲအပြစ်ပြောနေကြရလို့မရှိဘူးဒါပေမဲ့ဒီနေရာမှာ Tab S9 Plus ကိုနည်းနည်းလေးပို့ပြီးတော့အသာပေးခြင်းတယ်အဓိကက weight ပိုပေါ့လို့သူ့ရဲ့ weight က981 gram ဒီကောင်က682 gram 101 gram ကြီးများတော့กว่าတယ်အဲ့ဒါတော်တော်လေးသိတာတယ် screen ကြီးတာတော့ကြိုက်ပါတယ်ဒါပေမဲ့ 12.9 inch ပေါ့နော်ဒီ iPad ရဲ့ 12.9 inch ကလေးလုံးအားကြီးတယ်ဒီ tablet ကိုကျွန်တော်ကြိုက်ချင်ပေမဲ့ကြိုက်လို့မရတာသူ့ရဲ့ weight ကြောင့်ပဲအဲ့ဒီတစ်ချက်ကတက်တာနှလုံးကိုနော်စပွဲပေါ်မှာချထားတယ်ဘယ် tablet ယူမလဲလို့မင်းကျွန်တော်ဘယ် tablet ရွေးမလဲဆိုပြီးတော့ကောက်ယူလိုက်လို့ရှိရင်10ချိန်မှာ10ချိန်လောက်ကိုကျွန်တော် Tab S9 Plus ကိုရွေးသွားပြတယ်ပို့ပြီးတော့ကင်ကျင်စိတ်ကိုဖြစ်စေတယ်ဗျာပြီးဒီနှစ်မှာသူတို့ရဲ့ Tab S9 series က IP68 ပါလာတယ်ပြောရရင် tablet တွေထဲမှာရေဆိုခံတာဒီကောင်ပထမဦးဆုံးပဲလို့တော့ပြောလို့ရတယ်သူက tablet မှာလည်းမဟုတ်ဘူး S Pen မှာလည်း IP68 ပါတယ် Okay ဆိုတော့ pen ဆိုလို့ stylus တွေအကြောင်းဆက်မယ်ပေါ့နော် Apple Pencil ကနည်းနည်းလေးပို့ပြီးတော့ solid ဖြစ်တယ် S Pen ကကြတော့ပိုပေါ့တယ်
pan သုံးရတဲ့ experience ကတော့နှစ်ခုစလုံးက top notch ပဲတစ်ခုတော့ရှိတယ် Apple ကကြတော့တက်ထပ်ဝယ်ရမယ်ဒီကောင်ကတက်ထပ်ဝယ်ရတယ်Samsung မှာကြတော့ဝယ်ကြတဲ့က tablet ဝယ်ကြတဲ့က S Pen ကပါပြီးသား Okay ဆိုတော့ဘာမှမဆိုင်တဲ့လုံးဝကိုမတူတဲ့အပိုင်းကိုဆက်မယ် software experience ဒီနေရာမှာကျတော့ iOS က tablet experience ကိုပိုကောင်းတယ်လို့ခံစားရတယ် app တွေက screen အကြီးတော့ကိုပို့ပြီးတော့ optimize ဖြစ်တယ်ဒါပေမဲ့ Samsung မှာကျတော့ desk mode လေးကတစ်ချက်သွားအနှစ်ကျတယ် tablet experience ကနေပြီးတော့ laptop experience ကိုရှင်းပြောင်းလိုက်လို့ရတယ် multitask လုပ်ရတာတွေအနှစ်ကျတယ် keyboard နဲ့ mouse နဲ့ချိတ်လိုက်မယ်ဆိုရင်တကယ် laptop တစ်လုံးသုံးရသလိုဖြစ်သွားတယ်ဖုန်းတွေမှာကဒီဖုန်းတွေမှာ desk mode ပါတာမျိုးထက် tablet တွေမှာအများကြီးပို့ပြီးတော့သုံးပြလိမ့်မယ်ဟုတ် external display မှာချိတ်เสียမှာမလို့လားအထူးသဖြင့် keyboard accessory တွေပါညာဝယ်ထားရဆိုရင်ပေါ့နော် battery life မှာထူးထူးဆန်းဆန်း Samsung ကသိသိသာသာပိုကောင်းတယ် iPad ကိုကျွန်တော်တိတ်သဘောမကျတာသူ့ battery life လည်းပါတယ်ကျွန်တော်အလုံးမဲ့ဖြစ်နေတာပါကတော့မပြောတော့ဘယ် reviewer မှတော့ iPad တွေရဲ့ battery life ကိုမကောင်းပြောတာမတွေ့မိဘူးကျွန်တော်ရဲ့တယောက်တည်းခံစားချက်ကတော့ Tab S9 Plus ကတိတိတတ်တာကို battery ပိုခံနေတယ်ဈေးနှုန်းကတော့မိတ်ဆွေနှစ်ကောင်စလုံးကမတတ်တာဘူးဒါပေမဲ့တစ်ချက်ပြန်တွက်ကြည့်လိုက်လို့ရှိရင် Galaxy Tab S9 Plus ကပိုတန်တယ်အဓိကသူက S Pen ကို out of the box ပါပြီးသားမှလို့ပြီးတော့စဉ်းစားကြည့်လေဒီ Apple Pencil ရဲ့ဈေးကလည်းမသေးလာဘူးနောက်တစ်ခုကမြန်မာနိုင်ငံမှာ official သွင်းတဲ့ Galaxy Tab S9 series တွေက SIM card ပါထည့်သုံးလို့ရတယ် 5G version တွေပေါ့နော် Wi-Fi version မဟုတ်ဘူးဆိုတော့ဒါကလည်းပြန်ရှင်းလိုက်လို့ရှိရင်တော်တော်လေးကိုတာတဲ့အချက်ပေါ့နော်ဒီကောင်ဆိုလို့ရှိရင်ကျွန်တော်ဒီ 12.9 inch version ကို cellular ရဖို့တော့ကိုအများကြီးပတ်စံထပ်ပေးရတယ်အဲ့ဒီပေါ့လည်းရှိသေးတယ် raw performance ဘိုင်းမှာတော့ iPad ရဲ့ M2 ကတော်တော်လေးကိုမိုက်တယ်ဒါတော့ဘယ်သူမှရှင်းနိုင်မှာမဟုတ်ဒါပေမဲ့ Snapdragon 8 Gen 2ကလည်းခေတဲ့ကောင်တော့လည်းမဟုတ်ပြန်ဘူးပုံမှန်သူလေလိုပဲသုံးမယ်ဆိုရင်တော့ဒီကွာချက်ကိုခန်းစားပြီးမှာမဟုတ်ဒါပေမဲ့ 4K video editing ကို tablet ပေါ်မှာလုပ်မယ်လို့ဘာလို့လိုမျိုးဆိုလို့ရှိရင်တော့သွားပြီးတော့တည်တာလိမ့်မယ်ဆိုတော့ tablet အနေနဲ့စကားပြောမယ်ဆိုရင် performance ကနှစ်ကောင်စလုံး top notch ပဲ iPad ကတော့ iPad တို့ရဲ့ထုံးစံတိုင်းပဲ SIM card ထည့်လို့ရမယ်ဆိုရင်တော့ဖုန်းခေါ်လို့မရဘူး text message မရဘူး Tab S9 series မှာကျတော့ဖုန်းလည်းခေါ်လို့ရတယ် text message လည်းရတယ်ပြီးတော့နောက်တစ်ခုမိုက်တာကသူ့မှာ micro SD card slot လည်းပါတယ်ဆိုတော့ storage အများကြီးလိုချင်ကြတော့ iPad မှာအမွှေးကျွတ်တယ် Galaxy Tab S9 series မှာကျတော့ base model ဝယ်ပြီးတော့ extend လုပ်လိုက်ရုံပဲဆိုတော့စဉ်းစားကြည့်ဒီကောင်ကို base model ဝယ်မယ်ဆိုလို့ရှိရင် pencil ပါမယ် 5G တခါလေးသုံးလို့ရမယ် storage ချက်တိုးချင်ရင် SD card တိုက်လိုက်ပြီးသွားရော iPad မှာအဲ့လိုမရအောင် iPad မှာနည်းနည်းလူတူသုံးချင်ပြီဆိုရင်တော်ကိုအမွှေးကျွတ်တာ Okay ဆိုတော့ camera ကတော့နှစ်ကောင်စလုံးကအကောင်းကြီးလို့မဟုတ်ဘူးဟုတ်စီရလည်းမလို့ tablet ဒီ camera သုံးဖို့မဟုတ်နော် tablet ကြီးတကားကားနဲ့ camera ရှောက်ရိုက်နေတဲ့လူတွေကိုအရင်မြင်ခဲ့တယ်သူတို့မှာပါတဲ့ camera ဆိုတာ document scan လုပ်ဖို့အတွက် video call လုပ်ဖို့အတွက်အဲ့ဒါအတွက်သုံးတာဒီနေရာမှာ video call ပြောမယ်ဆိုရင် Tab S9 Plus ရဲ့ camera ကဒီနေရာမှာရှိတယ် iPad လိုမျိုးဥယျာဉ်ကြီးမဟုတ်ဆိုတော့ screen ကိုဒီလိုမျိုးပုံမှန်ပေါ့နော်ပုံမှန်လူတွေ tablet သုံးတဲ့ပုံစံအတိုင်းထားလိုက်မယ်ဆိုရင် Tab S9 ကဒီတိုင်းမှန်မြင်ရတယ် iPad မှာကျတော့ဒီလိုကင်နေတာတော့ကျွန်တော်ကင်နေတာတော့ပုံမှန်တိုင်းပဲဒါပေမဲ့ဇောင်းငင်းဖြစ်နေတာပေါ့နော်ဒီလိုသွားအောင်ပါလားဒီလိုသွားလိုက်ရင်ကင်မရာနဲ့ငတဲ့သွားလို့ရှိရင် screen ကိုမမြင်ရတော့ဘူး screen ကိုကြည့်လိုက်ရင်အဲ့လိုဘေးပြက် quality ကတော့အခုရှင်းပြထားတယ်ပေါ့နော်audio quality video quality ဘယ်လိုနေလဲချက်ကိုပါတော့ဆုံးဖြတ်ကြည့်ပေါ့ဆိုတော့အချင်းချင်းအနေနဲ့ပြန်ပြောရမယ်ဆိုရင် Apple ecosystem ထဲမှာရှိနေတဲ့သူတွေကတော့ဘာမှကိုရှင်းပြနေကြမလို့ဘူး iPad ကပိုအဆင်ပြေမယ်ဒါပေမဲ့ကျန်တဲ့သူတွေအတွက်နော် Apple ecosystem ထဲမှာနေမြုပ်နေတဲ့သူတွေမဟုတ်ဘူးဆိုရင်ကြတော့ Tab S9 Plus တွေကနည်းနည်းပိုမိုက်တယ်လို့ခံစားမိတယ် multimedia consumption တွေအတွက်ပိုကောင်းတဲ့ display aspect ratio တွေ micro SD card slot ပါတာတွေ pencil တစ်ခါလေးပါတာတွေ desk သုံးလို့ရတာတွေ 5G ကိုတစ်ခါလေးတန်းသုံးလို့ရတာတွေအဲ့ဒါတွေကပိုကောင်းတယ်လို့မြင်တယ်ဒါပေမဲ့ iOS နဲ့ Android software experience ကမတူတဲ့အတွက်ဘသူ့အတွက်ဘယ်ဟာပိုကောင်းမယ်ဆိုတာတော့ပြောရတာအရင်ခက်သွားပြီခင်ဗျား iOS user လား Android user လားပေါ့မှာအများကြီးမူတည်လိမ့်မယ်လို့ထင်တယ်ဆိုတော့ခင်ဗျားတို့ကရောဒီ tablet နှလုံးမှာဆိုရင်ဘယ်ဟာခင်ဗျားတို့နဲ့ပိုကြိုက်မယ်လို့ထင်လဲဘာလို့လဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့တော့